อารมณ์แม่มิงลาบาทีนี้တော့အမမျက်နှာပြောင်းလဲဖြစ်နေတယ်မပြေနိုင်မစင်နိုင်စောကြီးထားရတာဆိုတော့ဒီနေ့အမလေးမနေ့မိုးလင်းလင်းခြင်းအမစပင်းနေကျဲနေတာစပင်းနေဖီးနေတာစပင်းကျဲနေရနေရာတွေကိုအမသုံးလောက်ပေါ့နော်စီပေါ့အေးစီနဲ့လိမ့်ပြီးတော့မှပေါင်းထားတာပေါင်းတာလေးလောက်တာပေါ့စပင်းလေးတွေတန်ပြီးတော့လေပြန်ထွက်လာတဲ့အကြောင်းလေးကိုပြောပြမယ်ဒီလားမင်္ဂလာပါ အခုတော်တော်များများအမအမေတဲ့အမကနကပို့စ်လေးမနက်ကတင်လိုက်တယ်ပေါ့နော်အမစပင်းလေးတွေတိတိတတပြန်ပေါက်လာတယ်ဆိုတဲ့အကြောင်းလေးကိုပေါ့နော်ဆိုတော့ဟုတ်ကဲ့ချူရီပြင်ချူရီအကြောင်းလေးလည်းပြောပြပေးမယ်ဒီဟာလေးဒါရိုးစမယ်ရီလို့ခေါ်တယ်ရိုးစမယ်ရီအပင်ရိုးစမယ်ရီဆိုပြီးတော့အမတို့အွန်လိုင်းထဲမှာရိုက်ထည့်ကြည့်လိုက်နိုင်ငံသားမှာဆိုရင်တော့ရှာရလွယ်ပေမဲ့ဒီယူရိုပမှာရှာရလွယ်တယ်နိုင်င
rosemary လို့ခေါ်တယ်ဒီအပင်မွေးနေတာပဲအဲ rosemary ကနေထုတ်ထားတဲ့အစီ rosemary oil လို့ခေါ်တယ်အမသုံးတာကဒီတစိပ်ပေါ့နော် alvia alva alvera la a l i v e a alva alva လို့ခေါ်တယ် alva လို့ခေါ်တဲ့ဒီ brand လေးပေါ့ rosemary အစီပေါ့နော်တော့ကြိတ်ထားတာကြိတ်ထားတာအစီထုတ်ထားတာပေါ့ခုနကအမပြတဲ့ဒီအပင်ကနေထုတ်ထားတဲ့ဟာအဲ့ rosemary ရဲ့သူကအရန်အနှံ့ကဟင်းနေပါလိမ့်မယ်မထက်လို့ရှိရင်မှွေးနေရလေပြစ်သူအုံနောက်ကောင်းတယ်အုံနောက်ကြည်တယ်ညံကောင်းတယ်ပေါ့နော်အဲ့လိုမျိုးလေးအဲ့ဒီစီကနေထုတ်ထားတဲ့ rosemary essential oil hair growth သူကအဓိကအဖြစ်သပင်းကိုမြ мян ပေါက်စေတယ်သပင်းတန်တယ်ဥကောင်းအေးတယ်ပေါ့နော်ဆိုတော့အဲ့ဥကောင်းအေးပြီးသပင်းတန်ပြီးပေါက်ဖို့အတွက်ကဒီ rosemary oil ကတော့မရှိမဖြစ်ပေါ့နော်ဒါအမထည့်တဲ့ဟာမှာအမသုံးနေဟာမှာအမကလေတောင်းတောင်းကိုမသုံးမဲနဲ့လေအမမပြောရဲဘူးတည်လားကိုမသုံးမဲနဲ့ကြတော့လေပြောလိုက်ခါမှာသုံးတဲ့လူကအစင်မပြေဖြစ်သွားတာလေအများကြီးဖြစ်နိုင်တော့အမကအရင်ဆုံးသုံးလိုက်တယ်အမကိုယ်တိုင်သုံးလိုက်တာကျက်စုစီကလေထူးထူးေးထူးထူးေးကျက်စုစီကမြန်မာပြည်မှာရှာရတာအလွယ်ဆုံးပဲလမ်းဘေးမှာတော့ကျက်စုဘင်ကပေါက်တယ်သူကအပူပိုင်းဒေသကလာတဲ့အပင်ကျက်စုဘင်ကလေဆိုတော့ကျက်စုစီလေဒီလိုဘူးကြီးနဲ့အမတော်ကတော့ဒီမှာဝယ်ထားတာကျက်စုစီကိုဟိုက Amazon Amazon ကနေမှာတာပေါ့နော်ဒီမှာစအေးရဒေသဆိုကျက်စုစီကဟိုကျက်စုဘင်မပေါက်ဘူးမြန်မာပြည်မှာဆိုပေါက်တယ်ခေါ်စချက်မော်တယ်စပဒနာတိမော်ရဲ့တော့ပုံမမာဒီဘူးအဲ့လိုကျက်စုစီအစီလေအဲ့ညမပြီမဆိုပရဆေးဆိုင်ဒီမှာရတတ်တယ်ညမပရဆေးတို့ပြီးတော့လေအဲ့ဘဇနောင်ဆေးတို့အဲတခြားအဲ့လိုဈေးတွေမှာလीစီလေပရဆေးကြိတ်တဲ့ဟာတွေအဲ့ဆိုင်ဒီမှာဆိုလို့ရှင်အဲ့လိုမျိုးဟိုဟာ olive oil castor oil ရတတ်တယ်ခါလေကြာလေစတီမတ်ဒီမှာရတယ်အဲ့ဒီဟာကိုကြိတ်ထားတဲ့စီရဲ့အုံးစီအမားတို့ညမပြီမဆိုအုံးစီကတော့တအားပေါ်တယ်ပေါ့နော်ဆိုတော့အုံးစီရဲ့ဒီ rosemary oil ရဲ့အဲပြီးတော့castor oil လို့ခေါ်တဲ့ဘယ် brand ပဲဖြစ်ဖြစ် rosemary oil အစစ်ဖြစ်ရမယ်ဘယ် brand ပဲဖြစ်ဖြစ်ဘယ်တစိ့ပဲဖြစ်ဖြစ်စီတွေကအစစ်ဖြစ်ဖို့တော့လိုတာပေါ့နော် castor oil လို့ခေါ်တဲ့ကျက်စုစီရယ်ပြီးသွားတဲ့အခါကျတော့ rosemary oil လို့ခေါ်တဲ့ဒီ rosemary အပင်ကိုကြိတ်ထားတဲ့အစီရယ်ပြီးတော့အုံးစီရယ်အဲ့ဒီသုံးမျိုးရောအစားတူရောပေါ့နော်မင်္ဂလာပါစားတူရောလိုက်ပေါ့နော်အဲ့စီ၃မျိုးကိုဒီ rosemary oil ပြီးရင် coconut oil ပြီးသွားလို့ရှိလို့ရှိရင် castor oil လို့ခေါ်တဲ့စီ၃မျိုးကျက်စုစီဒါတွေကိုရောပြီးစားတူပေါ့50ml ရောစေးဆိုင်တိုင်းမှာကျက်စုစီရတယ်ဟုတ်တယ်အဲ့ဒီဟာမျိုးအကုန်ဝယ်ပြီးတော့မှအဲ့စီ၃မျိုးကိုလေဒီလိုဘူးလေးနဲ့ဖြန်းတဲ့ဘူးလေးနဲ့ spray ဘူးလို့ပုံစံမျိုးဘူးလေးနဲ့စားတူရောရတယ်သူ 50ml ဆိုရင်နောက်တစ်မျိုးလည်း 50ml သုံးမျိုးလုံးကို 50ml ပေါ့နော်တဝက်တော်ထားပါတော့ကွာဒီဘူးတစ်ဘူးမှဆိုလို့ရှိရင် 100ml ပါတယ် 100ml ပါမယ်ဆိုလို့ရှိရင် 100ml ပါတယ်ဆိုရင် 50ml ထက်ပြီးရင်ဟိုအုံးစီကိုလည်း 50ml ထက်ပြီးသွားလို့ရှိရင်ကျက်စုစီကိုလည်း 50ml ထက်တဝက်စားတူပေါ့သုံးစားကိုရောပြီးတော့မှလှုပ်လိုက်ပြီးတော့မှအဲ့ဒီစီကိုအမတို့2ရက်ချားတစ်ခါလीတပတ်မှာ2ခါလောက်ပေါ့နော်ခေါင်းအနှံ့အောင်ထက်အနှံ့ထိတ်ဖြားတွေလည်းထက်ခေါင်းရဲ့ခေါင်းလုံးကိုပြီးရင်နှိပ်ပြီးအဲ့စီနှိပ်ပြီးသွားရတယ်အမတို့တပတ်ကလေးကိုယူပြီးတော့မှအဲ့စပင်းလှုပ်ထားတဲ့ဟာကိုပေါင်းထားလိုက်ဆိုတော့လေအုပ်ထားတာပေါ့နော်အဲ့ဒါမျိုးအနည်းဆုံးတစ်နာရီနှစ်နာရီလောက်နေပြီးနေနိုင်တော့အမဆိုရင်ညနေကြမှလျှော်တယ်ကွာနေ့လည်းတနေ့ခင်းလုံးမနက်တနေ့ခင်းလုံးပေါင်းထားလိုက်တာပေါ့ဒါကတော့အမအိမ်မနေရဲ့လူကိုတချို့ယုံသွားတဲ့လူတွေပါကြာယုံပြန်လာညာရေးခံကြီးလေးလေပေါင်းထားအဲ့လိုမျိုးလေမနက်ကြမှ6ချော်လဲရတယ်တစ်ခေါင်းလုံးကိုလိမ့်လို့ရတယ်ညီမလေးစင်တီတီတဲ့တစ်ခေါင်းလုံးလိမ့်လို့ရတယ်ပြီးတော့ तू ကတဘာဝဖြစ်တဲ့အတွက်ကြောင့်အရန်ကိုဘေးဥပက်กินတယ်ဟုတ်တယ်မှာကီတာတောင်းညမ်းနေတယ်အဲ့ဒီဟာလေ
ตองนี่อม่าชอไปไล่น่ะเลยลนแก่ได้ดีเซมมาจั่นแก่ได้หนิปอนเนาะดีเซมมาสัตตะยะเนี่ยเนี่ยอม่าซะเปญปอนเนาะยาละกูจี้ไล่จ้ะมาจ้ะดีมาถั่วล่ะด้วยอนุเลยด้วยล่ะนุนุเลดิด้วยล่ะอนุเลยด้วยล่ะอะหมายถั่วล่ะอะหมายถั่วล่ะอม่าซะเปญผู่เลยสว่าอม่าซะเปญผู่မျိုးยูสิดาโอสว่าမျိုးยูว่าซะเปญอ่ะ16นี่แท้ผู่เลยမျိုးยูซะเปญผู่ดาก็อะกูติติตาๆแล้วย่อล่ะแต่แม้ซะเปญผู่ดาก็สิดอมแต่แม้ซะเปญอ่ะป
Sorry, di mana tu orang tu tidak tahu bau lah. Ini nama piang pung malah dilom yoi piang ni, tu lah. Dilom yoi piang ni. Aku tu lah di mana sami dali. Nenek ni piang bau lah. Rali tu lah, bila. Ini aku sebenarnya sini ni, syarat sebenarnya sini lah di mana kau lagi kau lagi bau ni. Aku di mana kita nuli tu lah. Amiai bi nuli tu lah. Rosemary apa maya ni leh sebab ni malah dia buat sistem ada baru macam ni. Dah mampu lu sini online story ni. Ay, online story mah Rosemary awal subuh jadi terlalu lucu lucu ni. Wei lu ya, Delhi ya, jadi log dedo, mami Delhi ya, yang sura be. Belawa aku tak. Ay, Rosemary awal kali, okay. Adi kah arah le, Rosemary awal le, adi kah cara apa no? Ada le pay no pukau na bo. How, nasi ule, macam aku mah wenci milu le. Ay, tau mewah ni mah si tau mewah biola. Jadi Suzi ye, Ong Zi ye, Rosemary awal le, Emo ye jadi Suzi, Ong Zi. Rosemary, so I jilu apa? Rosemary, eh di mana Italian cuisine ni, Italian he ni, European he ni, mana tu orang memang Europe country ni, mana lelaki kuku cahlo ya, tapi memang macam apa ni, macam macam tu, tapi ni belau awu, tapi ni ni ye, belau kau ni, tapi ni ye, dah mama ni, kali ya dah mah. Pila ni masih ada anak, pila ni jang tua ni. Di Rosemary, tu mah tengah cici. Eh Rosemary leh ya, ni jemaru. Apa yang saya ni malah tercah belu ya. Pila sedih mat mah sih dah de. Sedih mat mah Rosemary apa yang bau kau leh ya, awak ni dala. Eh, alam ni Rosemary lo hamil ni tu tua cik dah la. Eh Rosemary si gajah lo sedih mat tu sesai no. Eh pharmacy lo baru mah meji lo ya ni jema. Rosemary oi. Pila skincare cosmetic di mana tercah dah meji bono. Tapi memang bimana tadi bikin sah, eh si ya ni dala. Tadi bila mah tu ya dah bu. Eh amat ni ada online ni buat ada potong macam ni. Amaro. Di wah be, saya ngan ni buat apa? Nak ke nari? Eh, deh lah. Deh lihat ke nari? Ke nari lo deh lah. Nampak dia lah. Aduh, lagi. Sorang ga. Hau deh ni mak. Deh ke hau deh? Sebenar ni ada aja dah li. So, Amma, so, aku tak jauh, dia tak tahu. Ciao, lo. You can take the keys, lo. Yeah. So, Amma, you tak kena biar lah. Sepin ni, li. Sehingga, so, Amma, ayah sepin cap dia, bo, no. Aku so, sepin ni, dia, li, i lah, li. Biar, Amma, sepin ni, Amma, dia tak ada, sepin ni, piu lah, Amma, dia nak, miu-yu, jah. Cuma, li, sepin ni, dia tak tua lah, dui lah. Tengah, Amma. Ayah, no, ayah ni, ayah, li, kuat, biar, biar, ni, tiba, dia, dui lah. Tu lah, dui lah. Tidak, miu, dia, bau lah. Ayo, no, di ni ada kuat ni, ali. How dia ni mah, apa mah, lah si mama, how cuci cuci. Tu ali online ada cara bukan ni, dala online story mah ali. Eh Rosemary, ayo sebiji, malay cara biji mah link ni, pemah cara lu ya, ali lu mima bima di mah ro. Ho, balai. Fuh ya, lah, jangan lu ya, pon. Kau cakap ni malay Rosemary dia ni si ni asal ali. So, eh, jangan kau ni lau ciba. Eh ali, jasusi, sebiji yang cuci ni, how dia, jasusi ni, mima ni mah ali. Jasubin ni, siapa orang gua? Jasuzi tu, jasubin ni, ni cara asli bono. Kasau oil ko le, kasau oil jasuzi tu. Cai tu ni ama welu ya de, dikehendak oleh online macam awal le luar de. Biar pernah sesi ni mana yang ada de. Ay jasuzi tu, zalu jo, tomio zalu jo, biar macam onzi ye, onzi ya le sepihon tan si de, shining pide de onzi ya. Di rosemary ya, jika sepihon bau si de, tu hair growth bono, hair growth. Jadi ni, ni kan ni le, jadi ni kau cemil orang le tu si ni pop bin le pihon bau de, hau de hau de. Ala cara wali mami, lupa ni, ini mana ni, nak senpi apa? Nol cuaca cuma dua bahasa cara anam si dia ni, eh anam cuaca cara alam yuk siang macam orang ni hamil pi masa lu bono, lupa ni nak bukan apa? Dah cara ni malu cara anam si umai, di si dia cara ni anam mui le si dia pi dia tu cara, kau mas, anam macam ke usul, dah liar ni ni le tati lu ya bono, eh jasusi liye, eh biar onzi ye.
ไอ้องค์สีเนี่ยปีตัวอะไรขาจังโรสเมรี่ว่าสุดเลยฮาร์ลีต้องมีโชว์ชอบปีโรมาป้าอุทาปีปอนะแต่ปักลิ้นเนี่ยอุทาอันนี้ต้องนานๆแล้วทาปีโรมาชอบปีโรชินแต่ป้ามันน่าจะยังต้องใช่แล้วลูกปีโรยาไอ้ยันติดใจมาต้องละมาสับปีนี่ลูกว่าเปลี่ยนทว่าละอันนู้นเรื่อยๆจีบจีที่ฮาร์ลีอันนู้นเรื่อยๆจีบ ที่มันอันนู้นเรื่อยๆจีบไปทว่าละเห็นว่าที่นั่นเย็บเปียงเนี่ยเปียงตัวเล่นขาเนี่ยที่มันอักขุดสับเปลี่ยนเรื่อยๆเปลี่ยนทว่าละที่ละอ๋อใช่เนี่ยเนี่ยเขาเดินเนี่ยแต่น่ะอาม่าสุดเลยมวยอะว่าสับเปลี่ยนป่าละลีอักขุดเห็นจุดเดียวสุดละเล่นจริงเนาะอาม่าสุดอักขุดสับเปลี่ยนจุดเดียวเปลี่ยนป่าละสับเปลี่ยนสีได้เลยใช่ละมวยเดียวทั้งๆๆๆๆเนี่ยเลยที่ลูกป้อมมาเลยสับเปลี่ยนเนี่ยยายไม่สับเปลี่ยนป้าคนเลยมอสิ่งเลยท่าละ
nong wa le hne twa da bo no so lou chi lai ba de ke de ke da mae ama lo swae daw lou wa me de la a ne lo 2 la 3 la law ma tu result ka ti da la a la de phat ko 2 chain 2 chain ko lou wa ma pyet ma kwat lou bi a lou bi lo shin li a phya le lein bo ma mi de a yin yo a phya amores patana timo khana le so a yan ko thi yauk de ama ku live le ya to me di ne ga khle ya tait ma ni lo le so da sa bin twa paw no a di ka ama mya wi da so a mya yi le di ne live ka pyo cha ma lo so DC ပေါ့၃စဘာလဲ၃မျိုးကိုစားတူရောပြီးပြီးတော့လှုပ်လို့ရှိရင်သဖင်းတွေပြန်ထွက်တယ်ကဲဒါဆိုလို့ရှိရင်အမပြီးတော့ရှိအမရဲ့ story မှာရောအမလေအမောရဲအမောရဲဟမ်အမရဲ့ story မှာလဲလေအမစီ၃မျိုးရဲ့ဟိုဟာလေးတွေနာမည်လေးတွေပုံလေးတွေဘလို့ဘလို့ဟိုဘလို့ရှာလို့ရလဲဆိုတာလေးတွေတင်ထားပေးမယ်နော်အသေးလေးကမနေတော့ဘူးအဲ့ဒါကြောင့်လေကဲဒါဆိုလို့ရှိရင်သဖင်ပါပြီးသဖင်ချွတ်ပြီးတော့မတန်လို့စိတ်ညစ်နေတဲ့အကိုတွေအမတွေမောင်တွေညီမတွေအတွက်ဒါလေးကအသုံးဝင်မယ်လို့ထင်တယ်တခြားတခြားသောအမတွေပြောတဲ့နီလန်းတွေလည်းကောင်းပါတယ်တက်တူဥနီတို့ပြတခြားခြားသောနီလန်းတွေပေါ့နော်ဟိုရှားဆောင်လက်ပတ်တို့ပုတ်ပြီးတာလည်းကောင်းတယ်ဒါမှမဟုတ်အမလက်တွေလုံနေတဲ့ဟာပေါ့နော်၃လလောက်ဆွဲသုံးပြီးတော့မှတကယ်ကိုတိတိတတထွက်လာတဲ့အတွက်ကြောင့်သမီးလေးရဲ့လာပြီးလာပြီးမမီလာပြီးဒါလေးတင်ပြတာပါကျေးဇူးအများကြီးတင်ပါတယ်အော်ရှမ်းမဈေးချင်းမှလည်းဝယ်လို့ရပါတယ်တဲ့အော်ဒီမှာကြုံတုံးလေးဒီမှာရှစ် Lexi Carol တဲ့ဆိုရဲအမရေ link လေးချတဲလေးရခဏနေပါအောင်မမီဒီမှာစကားပြောနေတာနော်တဲလေးခဏလေးဟိုလေ Rosemary oil ကိုရှမ်းမဈေးချင်းမှာဝယ်လို့ရပါတယ်တဲ့ရှမ်းမဈေးချင်းတဲ့နော်အဲ့မှာဝယ်လို့ရတယ်အမက link လေးပေးထားပါနော် Lexi Carol လေး Thank you ပါကျေးဇူးပါညီမငယ်ဒါဆိုလို့ရှိရင်စပင်းအရန်ချွတ်တဲ့မောင်နေညီမတွေစပင်းပြပောက်ချင်တယ်စပင်းထူချင်တယ်စပင်း shining ဖြစ်ချင်တယ်ဆိုရင်အချိန်တော့ပေးရမယ်စိတ်ရှည်ရမယ်ဒါပေမဲ့ဒီနီလန်းလေးကတော့အမကရယ်လက်တွေ့တုံးထားပြီးတော့ဘေးဥပကလည်းကင်းတဲ့အတွက်ကြောင့်ဒီနီလေးကိုတုံးစီချင်တယ် try ကြည့်ကြပါနော်ကဲ okay ကဲဒီနေ့ live လေးကတော့တူတယ်အမကလေးလက်သိမ့်မနေတာနဲ့လीနော်အားလုံးကျေးဇူးတင်ပါတယ်